ပြောတယ်အရှင်ဖေဟာဟောတာပါလူတိုင်းအခွဲရမှာဆွဲမထားပါမြေနာမှာလဲမလို့အရင်ထွက်သွားပြီးမှအစိမ့်ဝေးရှိုက်လို့ငါသိမ့်မေးလိုက်ဖို့ကြံနေရှင်မနာချင်စရာတွေအတမ်းမထွက်ခဲ့မောင်လိုက်တဲ့အခန်းနဲ့ငါအရေးတွေးလိုက်လို့ရှာတယ်ယူတဲ့စိတ်တွေအမှု